အဲ့တော့29ခုရဲ့မေလ2022ခုနှစ်အနည်းနဲ့စပြီးတော့ဟလာ၄ရက်ဇွန်လ2022နေ့တနင်္ဂနွေနေ့ကနေစပြီးတော့အဲ့လာ၄ရက်ဇွန်လ2022နေ့စနေနေ့ထိတပတ်တာအတွင်းကံကြမ္မာကံစားတာဟုတ်တဲ့တော့နမိတ်များနဲ့အင်္ဂါသားသမီးတွေအတွက်เนาะကြည့်လိုက်ကြရအောင်အဲ့တော့အင်္ဂါသားသမီးတွေကဒီကပြားလေးကတော့အင်္ဂါသားသမီးတွေဟလာကြာရောက်ပိုင်ဆိုင်တဲ့ကံကြမ္မာတဲတော့နမိတ်ကဖြစ်ပါတယ်အဲ့တော့အင်္ဂါသ
တပတ်တာမှာဖြစ်ပြီးခဲ့တဲ့အရာတွေပြန်ပြီးတော့ဖြစ်တတ်တယ်ဟုတ်ပြီနော်ဖြစ်ပြီးခဲ့တဲ့ဥပမာအရင်တုန်းကဆုံးရှုံးသွားတဲ့အလုပ်တွေပြန်ပြီးတော့ဖြစ်တတ်တယ်အပြတ်တောက်သွားတဲ့အဆက်အသွယ်တွေပြန်ပြီးတော့ရလာတတ်တယ်အဲ့တော့ပိတ်သွားတဲ့အခွင့်အလမ်းတွေပြန်ပြီးပွင့်လာတတ်တယ်ဟုတ်လားအဲ့တော့တပတ်တာအတွင်းမှာရက်သွားတဲ့ပြတ်သွားတဲ့မဖြစ်ခဲ့တဲ့ကိစ္စတွေကဒီတပတ်တာမှာပြန်ဆလို့ရတယ်ပြန်ပြီးတော့အဲ့ဒါတွေကပေါ်ပေါက်လာတယ်အဲ့တော့ရည်စားနဲ့ပြတ်သွားတယ်တခါရည်စားနဲ့အစ်စ်ထိုက်ရတာမျိုးသုံးမို့အဲ့ဒီရည်စားအဟောင်းနဲ့ပဲအဆက်အသွယ်ပြန်ရတာမျိုးဖြစ်တတ်တယ်အရင်တော့ကဟလာပြဿနာတက်ပြီးအဆင်မပြေဘူးလမ်းခွဲတယ်ဒီအခါမှာအဆင်ပြေပြီးတော့ပြန်ပေါင်းစည်းမယ်ဒီလိုဟာမျိုးပေါ့အဲ့တော့ရက်သွားတဲ့ကိစ္စတွေပြတ်သွားတဲ့ကိစ္စတွေဒီတပတ်တာမှာပြန်ဆတာပြန်လဲလာတာပြန်လုတ်ဖြစ်တာမျိုးတွေသူကဖြစ်တယ်အဲ့တော့အဲ့လိုမျိုးအခွင့်အလမ်းအခွင့်အရေးတွေပေါ်ပေါက်မယ်အဲ့တော့တပတ်တာမှာဆိုလို့ရှိရင်လုပ်ငန်းတွေစတင်မယ်ဟဲ့လားရောင်းဝယ်တွေစမယ်ကုမ္ပဏီရုံးငန်းဆိုင်ငန်းစသဖြင့်ဒါမျိုးတွေအတွက်တပတ်တာကောင်းတဲ့အချိန်ကာလဖြစ်တဲ့အတွက်ကြောင့်စတင်ပါเนาะလုပ်ပါနောက်တစ်ခုကလည်းယာရုကိစ္စတို့เนาะယာရုကိစ္စပညာရေးပညာရေးအင်တာဗျူးသွားပြီးတော့ဟဲ့လားအလုပ်လျှောက်မယ်စသဖြင့်ဒီလိုကိစ္စတွေလုပ်တင်တယ်ကောင်းတဲ့ကာလဖြစ်တယ်အဲ့တော့တပတ်တာအတွင်းမှာဆိုလို့ရှိရင်အင်္ဂါသားသမီးများအနေနဲ့ဆိုလို့ရှိရင်ကောင်းတဲ့ခရီးတွေလည်းသွားတတ်တယ်ခရီးနဲ့ပတ်သက်ပြီးတော့ဟလာဟလာအကျိုးစီးပွားဖြစ်ထွန်းတာမျိုးသုံးမို့ရင်ခရီးကိစ္စခရီးထွက်ပြီးတော့အလုပ်လုပ်ရတာမျိုးခရီးသွားပြီးတော့ငွေရှာတာမျိုးဒါတွေအတွက်လည်းတပတ်တာအတွင်းမှာကောင်းတယ်အဲ့တော့တပတ်တာအတွင်းမှာဘာတော့ခရီးဆိုင်ရမလဲကျမကြီးကြောင့်เนาะကျမကြီးနဲ့ကြောင့်စေးထိုးရတာစေးတော့ရတာစေးုံတက်ရတာစေးကမ်းပြရတာဒါမျိုးတွေဖြစ်တယ်အဲ့တော့ကျမကြီးကိုအကြောင်းပြုပြီးတော့ငွေထွက်တတ်တယ်သို့သောစိုးရင်စရာရှိလားဆိုစိုးရင်စရာရှိတဲ့အနေသားမှာမရှိဘူးဟုတ်ပြီနော်အဲ့တော့အင်္ဂါသားသမီးများအနေနဲ့တပတ်တာမှာဒီထက်ကောင်းတဲ့အခွင့်အလမ်းတွေနော်ရရှိလာမယ်အဲ့တော့တပတ်တာမှာဒီထက်ကောင်းတဲ့အခွင့်အလမ်းတွေကံကြမ္မာတွေထပ်ပြီးတော့ရရှိဖို့ဆိုလို့ရှိရင်လေဟာလာအိမ်ဖျားမှာပဲဖြစ်ဖြစ်တဘူးကြီးဖျားမှာပဲဖြစ်ဖြစ်ဟာလာပရီးလူတာမျိုးသို့မဟုတ်တရားခွေလူတာမျိုးတော့တရားစာကိုလူတာမျိုးဒါမျိုးတွေလောက်ရင်ပို့ပြီးတော့ကောင်းမယ်အဲ့တော့အင်္ဂါသားသမီးများတပတ်တာမှာကံကောင်းတဲ့အခြေအနေထားမှာပိုင်ဆိုင်ရရှိနေတဲ့အတွက်ကြောင့်ကိုယ့်ရဲ့ဇွဲညံနဲ့ကြိုးစားသွားမယ်ဆိုရင်ကိုယ့်ရဲ့အလုပ်ကိစ္စငွေကြေးစီးပွားရေးစသဖြင့်အဲ့ဒါတွေကပို့ပြီးကောင်းတဲ့တပတ်တာအဖြစ်အနေနဲ့ပိုင်ဆိုင်ရမှာဖြစ်ပါတယ်အဲ့တော့အယောင်အားဖြစ်ဆိုလို့ရှိရင်ဟာလာအပြာယောင်ဒီအကျိုးပေးတဲ့အယောင်ဖြစ်ပါတယ်ကဏ္ဍအားဖြစ်ဆိုလို့ရှိရင်နှစ်ကဏ္ဍဒီအကျိုးပေးကဏ္ဍဖြစ်ပါတယ်ကတားတော့အင်္ဂါသားသမီးတွေအတွက်လမ်းညွှန်ခဲ့တာပါ